ရှင်မိန်းမနဲ့ရတဲ့သားကြီးရဲ့အတွက်30ကျော်တန်း iPhone ကြီးဝယ်ပေးပြီးမိခင်မြေတာကိုပြသခဲ့တယ်။တရုတ်ဆောင်ပူဇော်ပြုခင်ပရိသတ်ကြီးရှင်ပူဇော်ပြုခင်ကတော့အမတီဖုန်းမင်းသမီးတစ်လက်ဖြစ်ပြီးဆိုင်းမိုင်းဆိုတဲ့ဇာတ်ကောင်နာမည်နဲ့နာမည်ရရှိလာသူဖြစ်ပါတယ်။မကြသေးခင်လာပိုင်းအတွင်းမှာလည်းပူဇော်ပြုခင်ဟာကလေး၃ယောက်အဖေမုံဆိုးဖို့တရားနဲ့လက်ထပ်ခဲ့ပြီးသူမဘဝအတွက်အပြောင်းလဲတစ်ခုကိုပြုလုပ်ခဲ့တာဖြစ်ပါတယ်။သူမရဲ့ခင်မုံဖြစ်သူနဲ့စတွေ့ကလေးကလက်ထပ်တဲ့အချိန်အထိမျက်နှာတစ်ချမ်းညှိုးငယ်အောင်မလုပ်ခဲ့ဘူးသူဖြစ်တာကြောင့်ခင်မုံဖြစ်သူကိုတိတာ၅လပဲရှိသေးပေမယ့်ယုံကြည်လို့လက်ထပ်ခဲ့တယ်လို့ပူဇော်ပြုခင်ကပြောလာပါတယ်။ခုတခါမှဆိုရင်လေခင်မုံဖြစ်သူနဲ့အတူပါလာတဲ့သားသမီး၃ယောက်ထဲကအကြီးဆုံးသားလေးရဲ့မွေးနေ့ပွဲကိုမိခင်တယောက်အနေနဲ့ဖက်ဖက်ကပြေဆုံးအောင်ကျင်းပပြုလုပ်ပေးခဲ့တာပဲဖြစ်ပါတယ်။ပူဇော်ပြုခင်ဟာသားအကြီးဆုံးလေးရဲ့မွေးနေ့ကိုသူ့ရဲ့အကြောင်းမှာတငယ်ချင်းတွေနဲ့အတူခန်းခန်းနားနားပြုလုပ်ပေးခဲ့ပြီးသူမကိုယ်တိုင်ပါဝင်ဆင်နွှဲခဲ့တာလည်းဖြစ်ပါတယ်။ဆက်လက်ပြီးပူဇော်ပြုခင်ကတော့သားကြီးရဲ့မွေးနေ့အတွက်မွေးနေ့ဆုတောင်းစကားလေးပြောကြားလာခဲ့တာလည်းဖြစ်ပါတယ်။Happy birthday သားလေးဆိုပြီးမင်းနေ့ဆူတောင်းစကားနဲ့အတူမင်းနေ့လက်ဆောင်အဖြစ်30ကျော်တန်းရှိတဲ့ iPhone အသစ်ကိုလက်ဆောင်ဝယ်ပေးခဲ့တယ်လို့လည်းသိရပါတယ်။ပူဇော်ပြုခင်ဟာသားသမီး၃ယောက်နဲ့အတူအကျွမ်းတဝင်နေထိုင်နိုင်မှုအတွက်ကြိုးစားနေခဲ့တာဖြစ်ပြီးသူမအနေနဲ့မိခင်အရင်တယောက်မဟုတ်ပင်မဲ့လည်းမိခင်တယောက်လိုပြေးဝတဲ့မြတ်တာမျိုးပေးနိုင်အောင်ကြိုးစားနေတာလည်းဖြစ်ပါတယ်။ပူဇော်ပြုခင်ကတော့ကလေး၃ယောက်ပါလာပြီးသားဖခင်တရားကိုလက်ထပ်ခဲ့ပေးမယ်။ပျော်ရွှင်စရာအိမ်အောင်ရေးကိုတည်ဆောက်ဖို့အတွက်အစွမ်းကုန်ကြိုးစားနေတာလည်းဖြစ်ပါတယ်။သားသမီးတွေပေါ်မှာလည်းမြတ်တာပြေဝါပေးပြီးသားသမီးတွေစီကနေလည်းမြတ်တာကိုပြန်လည်ရယူခြင်းနဲ့အမျိုးသမီးတိုင်းမှာရှိတဲ့မိခင်စိတ်မျိုးသူမမှာရှိနေကြ။ပြည်သက်တွေတည်အောင်လည်းခြားပြလာခဲ့တာပဲဖြစ်ပါတယ်။